amateur file YouTube channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါကျွန်တော်တို့ရဲ့ YouTube channel လေးမှာလဲကြတဲ့ software တွေကတော့ Premiere Pro software ဖြစ်တယ်ဟုတ်ပြီနော်ကျွန်တော် Premiere Pro မှာဒီတစ်ခါ basis animation တစ်ခုဖြစ်တယ်ကျွန်တော်တို့ရဲ့ဓာတ်ပုံတွေကို 3D effect ပုံစံမျိုးလေးရအောင်ဟုတ်ပြီနော်အခုလိုမျိုးပုံစံမျိုးလေးရအောင်ကျွန်တော်ဘယ်လိုဖန်တီးရမလဲဆိုတဲ့ဟာလေးကိုကျွန်တော်ပြောပြပေးမယ်အဲ့အတွက်ဒီ software အခုဒီမှာသုံးမဲ့ effect ကသူက basic effect ပဲမဲ့ကျွန်တော်တို့ Photoshop လည်းအသုံးပြုရမယ်ပြီးတော့ပြီဆိုမှ Premiere Pro မှာလာထည့်ရမှာဖြစ်တယ်ဟုတ်ပြီနော်အဲ့အတွက်ကျွန်တော်အရင်ဆုံး Photoshop software ထဲမှာသွားမယ်အဲ့ထဲမှာကျွန်တော်တို့ရဲ့ဓာတ်ပုံကိုကြည့်မယ်ဟုတ်ပြီနော်ဒါကျွန်တော်တို့ရဲ့ original ဓာတ်ပုံအဲ့ဒီမှာကျွန်တော်တို့ရဲ့ဓာတ်ပုံကိုကျွန်တော် JPEG ပုံဖွင့်လိုက်တယ်ဟုတ်ပြီနော် Sprite.com က down ထားတဲ့ JPEG ပုံကိုကျွန်တော်ဖွင့်လိုက်တယ် layer ကို lock ဖြုတ်လိုက်တယ်ပြီးသွားပြီကျွန်တော်ဒီ layer ကိုကျွန်တော်တို့က selection tool တစ်ခုခုနဲ့ထောက်ပြီးတော့ဟုတ်ပြီနော်ကျွန်တော်ဘာ selection method မှမသုံးတော့ဘူးအပေါ်မှာရှိရဲ့ select and mask ဆိုတဲ့ဟာလေးတွေကိုသွားပြီးတော့ select subject တစ်ခေါက်နှိပ်လိုက်မယ်ဟုတ်ပြီနော်ပြီးသွားပြီဆို refine hair တစ်ခေါက်နှိပ်လိုက်မယ် hair selection လေးတွေဆင်ပြီးအောင်လို့โอเคเนาะပြီးသွားပြီဆိုကျွန်တော်ဒီမှာရှိတဲ့အောက်ဆုံးကိုသွားမယ်ဒီဘက်ဘေးမှာရှိတဲ့ property band တွေကိုအောက်ဆုံးသွားပြီးတော့ output to new layer ကိုကျွန်တော်ရွေးလိုက်တယ်ဟုတ်ပြီเนาะအခုဒီမှာရှိတဲ့ selection method တွေကကျွန်တော်တို့ Photoshop CC နောက်ပိုင်း version တွေမှာပါလာတဲ့ selection method တွေတခုဖြစ်တယ်ဟုတ်ပြီเนาะအရင်ကကျွန်တော် quick selection tool တွေအကောင်တွေနဲ့ lasso tool တွေပိုင်းနဲ့သွားလုပ်စရာမလိုတော့ဘဲနဲ့သူကဒီမှာရှိတဲ့ဓာတ်ပုံတစ်ပုံမှာရှိတဲ့ object တွေ subject တွေကိုသူကအလွယ်တကူ scan ဖတ်ပြီးတော့သူက selection ပေးတာဖြစ်တယ်ဟုတ်ပြီနော်ကျွန်တော်အခု account လေးကိုပဲသုံးလိုက်တယ် output ကိုကျွန်တော် new layer ပေးလိုက်တယ်တခြားဘာမှကျွန်တော်မပြင်တော့ဘူးပြီးသွားပြီဆိုရင် okay နေလိုက်တယ် okay ဒါဆိုကျွန်တော်တို့ဒီမှာဒါကျွန်တော်ရဲ့ဓာတ်ပုံ layer ဖြုတ်လိုက်တဲ့ပုံတစ်ပုံဒီအောက်မှာကျတော့သူ့ရဲ့ original ပုံတစ်ပုံရှိတယ်ဟုတ်ပြီအဲ့ဒါကျွန်တော်တို့ရဲ့အပေါ်ဆုံးမှာပုံတစ်ပုံကရသွားပြီ okay ဒါဆိုကျွန်တော်ကဘာလုပ်မလဲဆိုရင်ဒီအပေါ်ဆုံးမှာရှိတဲ့ပုံလေးဟုတ်ပြီကျွန်တော် layer panel ထဲမှာဆိုရင်ဒီမှာ rectangle လေးရှိရမလားအဲ့ဒီမှာကျွန်တော်တို့ transparency နဲ့ selection ဖြောက်ထားတဲ့ပုံလေးရှိနေတယ်အဲ့ဒီအချိန်မှာကျွန်တော်တို့က selection tool တစ်ခုခုကိုထောက်ပြီးတော့ဒီဘက်ဘေးမှာရှိတဲ့ rectangle လေးဟုတ်ပြီနော်ကျွန်တော်အခုနောက် layer အသစ်ဝင်လာတဲ့ကောင်လေးကို control ဖိပြီးတော့ click နှိပ်လိုက်မယ်ဆိုရင်သူကောင်က selection ဖြစ်သွားလိမ့်မယ်ဟုတ်ပြီနော်အဲ့ဒီ selection ဖြစ်သွားတဲ့အခါမှာကျွန်တော်တို့ကအောက်မှာရှိတဲ့ original ဓာတ်ပုံ layer ကိုကျွန်တော်တို့ကသွားမယ်ဟုတ်ပြီနော်ဒီမှာကြည့်မယ် original ဓာတ်ပုံ layer မှာသူက selection ဝင်ပြီးသားဖြစ်လိမ့်မယ် okay နော်ဘယ်လိုလုပ်လိုက်လဲဆိုရင်ကျွန်တော်တို့ကတစ်ချက်ပြန်ပြပေးမယ်ဒီမှာရှိနေတဲ့ကျွန်တော်တို့ selection ဖြတ်ထုတ်ထားတဲ့ပုံကိုကျွန်တော်တို့ control နှိပ်ပြီးတော့ click နှိပ်လိုက်တာနဲ့သူကောင်က selection ဖြစ်သွားတယ် border တွေအကုန်လုံး selection ဖြစ်သွားတယ်ပြီးသွားပြီဆိုမှအဲ့ဒီ selection အတိုင်းကိုကျွန်တော်တို့ကဘာမှမနှိပ်ပဲနဲ့အောက်မှာရှိတဲ့ layer 0ကိုသွားထောက်လိုက်တာနဲ့သူက layer 0မှာပါ selection ဝင်နေလိမ့်မယ်ဟုတ်ပြီနော်အဲ့လိုဖြစ်နေတဲ့အခါမှာကျွန်တော်တို့ကအပေါ်မှာရှိတဲ့ menu တွေက select menu တွေကိုသွားမယ်ဟုတ်ပြီနော် select menu ထဲမှာကျွန်တော်တို့ modify တွေကိုသွားမယ် modify တွေကမှကျွန်တော်တို့ expand ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဟုတ်ပြီနော်ကျွန်တော်ဒီ selection ကိုကျွန်တော်အပြင်ကို 40 pixel အထိကျွန်တော်တို့အပြင်ကိုထုတ်လိုက်မယ်ဟုတ်နော်ဒီလိုမျိုးလေးကျွန်တော်ထုတ်လိုက်မယ်ဒါကတော့ကျွန်တော်အလွယ်တကူလုပ်လိုက်တာအသေးစိတ်လှလှပပတကယ်လိုချင်တယ်ဆိုရင်တော့ကျွန်တော်တို့ကနည်းနည်းလေးလိုရင်ရတယ်ဒီမှာသပိန်တွေပါလေးမပေါအောင်ဖြတ်ထုတ်လိုက်ရင်ရပြီโอเคတော့ကျွန်တော်အခု40ထိလုပ်လိုက်တယ်လုပ်ပြီးသွားတယ်ကျွန်တော်ဘာလုပ်မလဲဆိုရင် edit ထဲကိုသွားမယ်ဟုတ်ပြီနော် edit ထဲမှာရှိတဲ့ face ဆိုတဲ့ဟာကိုကျွန်တော်နှိပ်လိုက်မယ်ဒါမှမဟုတ် keyboard ကနေ shift F5 ကိုနှိပ်လို့ရတယ်ဟုတ်ပြီနော်နှိပ်ပြီးတော့ဒီမှာ contact နေရာမှာကျွန်တော်ဗာရွေးမလဲဆိုရင် contact aware ဆိုတဲ့ဟာလေးကိုကျွန်တော်သုံးလိုက်မယ်ဟုတ်ပြီနော်ပြီးသွားပြီဆိုကျွန်တော်တို့ okay နှိပ်လိုက်မယ်ဆိုရင်ကြည့်မယ်ကျွန်တော်ရဲ့ပုံလေးကနောက်ခံ background သူအုပ်ပြီးသားဖြစ်သွားလိမ့်မယ် control D တစ်ချက်နှိပ်လိုက်မယ်ဟုတ်ပြီနော် background သူအဖြစ်ပြီးသားဖြစ်သွားလိမ့်မယ်အဲ့ဒီအမှာနည်းနည်းလိုအပ်ချက်လေးရှိရတော့ကျွန်တော်တို့က hemi brush tool တွေနဲ့ live ပြင်လို့ရတယ်တကယ်လို့လိုအပ်ချက်မရှိဘူးဆိုရင်တော့ထားလိုက်လို့ရတယ်ဟုတ်ပြီနော် okay ဒါဆိုအခုကျွန်တော်တို့က layer နှစ်ခုလုံး online မယ်ဆိုရင်သူက original ဓာတ်ပုံအတိုင်းပဲရှိနေလိမ့်မယ် okay ဒါဆိုကျွန်တော်တို့လောက်ရမယ့် step က define ကိုကျွန်တော်တို့က PSD format အနေနဲ့တနေရာမှာစေးလိုက်မယ်ဟုတ်ပြီနော်ကိုသုံးမဲ့နေရာတနေရာပေါ့ desktop ပေါ်ဆို desktop ကျွန်တော်တို့စေးလိုက်မယ်စေးပြီးတော့လည်းဒီ Photoshop ကကျွန်တော်တို့မလိုအပ်တော့ဘူးပိတ်လိုက်မယ် okay ကျွန်တော် Premiere Pro ထဲမှာဘာလုပ်မလဲဆိုရင် project အသစ်တစ်ခုခေါ်မယ်ဟုတ်ပြီနော်အဲ့ဒီမှာနာမည်ကိုစင်ပြတဲ့နာမည်ပေးလို့ရတယ်ဟုတ်ပြီနော်ဥပမာကျွန်တော်တို့က photo to video basis animation ပေါ့ဟုတ်ပြီနော်အောက်မှာရှိတဲ့ option တွေကတော့ကျွန်တော်ပြောင်းစရာမလိုတော့ဘူး okay နေလိုက်မယ်ဒါဆိုကျွန်တော်တို့ file တစ်ခုရလိမ့်မယ်အဲ့ဒီမှာကျွန်တော်တို့လိုအပ်တဲ့ file တွေကို import လုပ်မယ်ကျွန်တော်ဘာ file import လုပ်မလဲဆိုရင်အခုနောက်ကကျွန်တော်တို့ save လိုက်တဲ့ file ဟုတ်ပြီနော်ဒီမှာရှိတယ်ဒီ file လေးကိုကျွန်တော်တို့ open နေလိုက်မယ်ဟ
ဟုတ်ပြီနော် Photoshop file ကို Premiere Pro ထဲကို import လုပ်တဲ့အခါမှာအခုလို menu လေးတက်တယ်အဲ့လိုတက်တဲ့အခါမှာ import as ဆိုတဲ့နေရာမှာကျွန်တော် merge all layer ကိုမရွေးနဲ့ merge layer လည်းမရွေးနဲ့ individual layer လို့ရွေးပေးလိုက်ဟုတ်ပြီနော် individual layer လို့ရွေးပြီးသွားပြီဆိုတော့ဒီအောက်မှာဘာထပ်ရွေးပေးရမလဲဆိုရင်ကျွန်တော်တို့ရဲ့ Photoshop file ထဲမှာကျွန်တော်အသုံးပြုထားတဲ့ layer လေးတွေဒီမှာရှိလိမ့်မယ်အဲ့ဒီမှာမလိုအပ်တဲ့ layer လေးရှိရင်ဆိုရင်အမှန်ချစ်ဖြုတ်ပြီးတော့ပေးခဲ့လို့ရတယ်ဟုတ်ပြီနော်အကုန်လုံးလိုအပ်တယ်ဆိုရင်တော့အကုန်လုံးအမှန်ချစ်ပေးထားလိုက်ပြီးသွားပြီဆိုရင် okay နေလိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဓာတ်ပုံကဒီမှာ folder အနေနဲ့ရောက်လာလိမ့်မယ်ဟုတ်ပြီနော်ဓာတ်ပုံပြီးသွားပြီဆိုတော့ဘာလို့သေးလဲဆိုရင်ကျွန်တော်ဒီ video ကိုနည်းနည်းကြည့်ရတာအဆင်ပြေအောင်ကျွန်တော် extra particle လေးတွေကျွန်တော် download ထားတယ်ဟုတ်ပြီနော်အဲ့ဒီ download ရတဲ့ link လေးကိုလည်းကျွန်တော်တင်ပေးထားမယ် pixelbay.com ကနေ download ထားတာဖြစ်တယ်ဟုတ်ပြီနော် okay အခုကျွန်တော်ကဘာလုပ်မလဲဆိုရင် Premiere Pro မှာကျွန်တော်ဘာစလုပ် sequence ကိုအရင်ဆုံးစလုပ်ရမယ်ဟုတ်ပြီနော်အဲ့အတွက်ကျွန်တော်ကဒီမှာရှိတဲ့ဓာတ်ပုံပေါ်မှာရှိတဲ့ sequence ကိုပဲကျွန်တော်သုံးလိုက်မယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်ဓာတ်ပုံပေါ်မှာ right click ထောက်ပြီးတော့ new sequence from clip လို့ကျွန်တော်နှိပ်လိုက်တယ်အဲ့ဒီမှာကျွန်တော်ရဲ့ sequence တစ်ခုရသွားပြီဒီဘက်ဘေးမှာတိုင်းတိုင်းလေးဖွင့်လာပြီဟုတ်ပြီနော်ပြီးတော့ကျွန်တော်ဒီဘက်ဘေးမှာရှိတဲ့ကျွန်တော်ရဲ့ဓာတ်ပုံ layer ကိုလည်းကျွန်တော်အပေါ်တင်လိုက်တယ်ဟုတ်ပြီနော်ဒါဆိုကြည့်မယ်ကျွန်တော်ဒီမှာဓာတ်ပုံ layer ကိုအောက်မှာရှိတဲ့ background layer ကိုနှစ်ခုရပြီဒါဆိုကျွန်တော်တို့ကPremiere Pro base ရတဲ့လူဆိုရင်တည်ပြီဒီနေရာမှာ animation စထည့်လို့ရပြီဟုတ်ပြီကျွန်တော်တို့ animation ဘယ်လိုထည့်မလဲဆိုရင် effect control panel ထဲကနေကျွန်တော်တို့ကထည့်ပေးရမှာဖြစ်တယ်ဟုတ်ပြီเนาะအဲ့ဒါကျွန်တော် editing menu ထဲကနေမှာ effect control ဒီမှာရှိတဲ့ menu လေးကျွန်တော်ဝင်ထားတယ်တကယ်လို့ဒီမှာပြထားတဲ့ effect control panel ဒီ lumetric color panel ဒီမပေါ်ဘူးဆိုရင် window menu ထဲမှာကျွန်တော်တို့ဒီမှာသွားကြည့်လို့ရတယ်ဟုတ်ပြီเนาะ window menu ထဲကနေမှာ effect control တွေ lumetri တွေပါလေကိုလိုအပ်မဲ့ဟာတွေဒီမှာဆွဲတင်လို့ရတယ်ဟုတ်ပြီနော်ဒါလေးကတော့ကျွန်တော် basis လေးမှာပါပြီးသားလေးပါ okay အခုကျွန်တော်တို့က animation စလုပ်မယ်ဆိုရင်ကျွန်တော်ကဒီ background ကိုစပြီးတော့ animation စလုပ်မယ်ဟုတ်ပြီနော်ဒီနေရာမှာကျွန်တော်ကနည်းနည်းလေး video လေးကိုကြွလာတဲ့ပုံစံမျိုးလေးပဲလိုချင်တာ basis လေးပဲအရင် heavy တွေမလိုတဲ့အတွက်ကျွန်တော် scale ကိုပဲကျွန်တော်ကစားမယ်ဟုတ်ပြီနော်အဲ့အတွက်ကျွန်တော်တို့က scale ကိုကစားမယ်ဆိုရင်အရင်ဆုံး animation စထည့်မယ်ဆိုရင်ကျွန်တော်တို့ကဒီမှာရှိတဲ့time signal တွေဟုတ်ပြီနော်ဒီကောင်လေးကဘာလဲဆိုရင် key frame on လိုက်တာဒီကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ဒီမှာရှိတဲ့ timeline ပေါ်မှာ key frame တစ်ခုပေါ်လာပြီတွေ့လားဟုတ်ပြီနော်အဲ့ဒီ key frame ကအခုကျွန်တော်တို့ဒီမှာ scale 100နဲ့သူတတ်မှတ်လိုက်တာ okay ဒါကိုကျွန်တော်တို့အခုဒီ key frame ကိုကျွန်တော်နောက်ဆုံးမှာသွားထားလိုက်မယ်ဒါမှမဟုတ် okay ရှေ့ဆုံးမှာပဲထားလိုက်မယ်ကျွန်တော်ရဲ့ key frame လေးကို100အနေနဲ့ပဲထားလိုက်မယ်ပြီးတော့ကျွန်တော်ဒီ video ရဲ့ကျွန်တော်တို့ပြီးကန်နီးလောက်မှာဟုတ်ပြီနော်ပြီးကန်နီးလောက်မှာကျွန်တော်တို့ရဲ့ background scale က100ကနေ100 okay 130ဖြစ်ရမယ်ပေါ့โอเคเนาะဒါဆိုကျွန်တော်တို့အခု sequence မှာ key frame တစ်ခု key frame နှစ်ခုပထမ key frame ကကျွန်တော်ဘယ်လောက်ရှိမလဲဆိုရင်100ရှိမယ်ဒုတိယ key frame က130ရှိမယ်โอเคเนาะဒါကျွန်တော်အခုဒီမှာလေးကိုဆွဲကစားကြည့်တာနဲ့ဘာဖြစ်လာလဲဆိုရင်နောက်ခံ background လေးကကစားတာကိုတွေ့ရမယ်โอเคဒါဆိုကျွန်တော်ပထမ step တစ်ခုတော့ပြီးသွားပြီနောက်တစ်ခုကကြတော့ကျွန်တော်ဒီမှာရှိတဲ့လူ subject ကိုလည်း animation ပြန်ထည့်ရမယ်ဟုတ်ပြီနော်ဒီတစ်ခါကကြတော့ကျွန်တော်ပြောင်းပြန်ထည့်မယ်အခုနောက်ကကြတော့100ကနေ130ဖြစ်သွားတယ်မလားအဲ့တော့အခုကျွန်တော်တို့ရဲ့ဒီလူ subject ကိုသူ့ရဲ့ original scale ကိုကျွန်တော်တို့က130လုပ်လိုက်မယ်ဟုတ်ပြီနော်စတဲ့130နဲ့စမယ် video ပြီးကနေလောက်ကြရင်ဒီကောင်ကိုကျွန်တော်တို့က100ပြန်ထားလိုက်မယ်โอเคနော်ဒါဆိုဒီမှာ key frame နှစ်ခုရှိသွားပြီ။ Okay အခုကျွန်တော်တို့ဒီ Premiere Pro Basic မှာ key frame ထည့်တာလေးပတ်သွားရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လုံးဝဘာမှမသိသေးဘူး။ကျွန်တော် key frame တက်တာလေးနည်းနည်း basic လေးတွေသိကျင်တယ်ဆိုရင်လည်းကျွန်တော်ဒီ comment လေးမှာတစ်ချက်ပြောခဲ့ပေးပါ။ဟုတ်ပြီတော့ဒါကျွန်တော်ရဲ့ YouTuber တွေအတွက်ကျွန်တော်လုံးဝ Premiere Pro Basic မသုံးတတ်သေးဘူးဆိုရင်ကျွန်တော်နောက်လာမဲ့ဟုတ်ပြီနော် tutorial lesson လေးမှာ like လို့ရအောင်ကျွန်တော် basic လေးတွေလိုက်သင်ပေးထားမယ်။ဟုတ်ပြီတကယ်လို့လေးလာခြင်းတဲ့လူရှိမှကျွန်တော်အဲ့ဒီဗီဒီယိုလေးကိုထပ်လုပ်ပေးမယ်အဲ့အတွက်လေးလာခြင်းတဲ့ဆိုရင် comment လေးမှာတစ်ချက်ပြောပေးခဲ့ပါဟုတ်ပြီနော် okay ဒါဆိုအခုကျွန်တော်တို့ဒီမှာ animation နှစ်ခုလုံးထည့်ပြီးသွားတဲ့အခါမှာကျွန်တော်တို့ပုံလေးကရှေ့နောက်ဒီလို movement လေးဖြစ်သွားပြီဟုတ်ပြီနော် okay ပြီးသွားတော့ကျွန်တော်တို့ဗာထည့်မလဲဆိုရင်ဒီမှာရှိတဲ့ particle လေးကိုလည်းကျွန်တော်တို့ရဲ့ဗီဒီယိုအပေါ်မှာတင်လိုက်မယ်ဟုတ်ပြီနော်ကျွန်တော်တို့ရဲ့ particle လေးကအရန်ရှည်နေတဲ့အတွက်ကျွန်တော်ဒီကောင်လေးကို cat tool လေးသုံးပြီးတော့ဖြတ်ထုတ်လိုက်မယ်ဟုတ်ပြီနော်ဖြတ်တဲ့အခါမှာကျွန်တော် keyboard ကနေ shift ဖိထားမယ်ဆိုရင်သူက timeline အကုန်လုံးပေါ်တက်ရောက်မှုရှိတယ် okay ပြီးသွားပြီဆိုမှကျွန်တော် selection tool လေးထောက်ပြီးတော့အကုန်လုံးကို delete နေလိုက်မယ် okay ဒါဆိုကျွန်တော်ရဲ့ particle လေးက side နည်းနည်းသေးနေသေးတယ်အဲ့အတွက်ကျွန်တော်ဒီကောင်ကို right click ထောက်ပြီးတော့ scale to frame size လုပ်လိုက်မယ်
Okay scale to frame size လုပ်ပြီးသွားကျွန်တော်တို့က scale ကိုနည်းနည်းအပေါ်လေးတင်လိုက်မယ်ဟိုနော်ဒီပုံစံမျိုးလေး cover ဖြစ်သွားပြီဆိုမှဘာလုပ်မလဲဆိုရင် effect control တဲ့က opacity ထဲက blend mode ကိုကျွန်တော်တို့က lighten screen ဟုတ်ပြီနော်အဲ့ထဲက lighten ကိုကျွန်တော်သုံးလိုက်မယ်ဆိုရင်ကြည့်မယ်ဒီမှာနှင်းကြနေတဲ့ပုံလေးတွေနဲ့ကျွန်တော်တို့ animation လေးတစ်ခုရသွားလိမ့်မယ်ဟုတ်ပြီနော်ဒါလေးဆိုကျွန်တော်တို့လိုချင်တဲ့ basic animation တစ်ခုရသွားပြီဆိုကျွန်တော်တို့ကအလွယ်တကူ file ထဲကနေမှ export နှိပ်ပြီးတော့ကိုလိုချင်တဲ့ format တွေနဲ့ export ထုတ်လိုက်လို့ရပြီဟုတ်ပြီနော် okay ကျွန်တော် Premiere Pro basic user တွေအတွက် export ထုတ်နည်းလေးလည်းမသိသေးဘူးဆိုရင်ကျွန်တော် comment မှာပြောခဲ့ပါကျွန်တော်နောက်ပိုင်းဒီ export ထုတ်နည်းလေးရောဒီ Premiere Pro သမားတွေလုံးဝ basic ကြတဲ့အချက်လေးတွေကျွန်တော် share ပေးအောင်မယ်ဟုတ်ပြီနော်ဒီကနေ့တွေ့ရတော့လောက်လေးလုပ်ကြည့်ပါအဆင်မပြေတာပါရှိတယ်ကျွန်တော်ကိုချိန်မရေးပြန်မေးလို့ရပါတယ်ကျေးဇူးတင်ပါတယ်